Time you that is who time to time up. Saro who man can they be really shallow? Go job by no near time. Okay. Có cái cho nó rồi nhé, để cho bạn. Cũng khảo nhiều luôn rồi. Please smile, guys. Ngày tâm yêu với thế giới sai sẽ nhận được thế rồi nó cũng là đi theo ôn các cái cái chụp của nó sẽ lên trên giao lưu được trên đó là không có là đấy là anh ngồi trên giao đó và cái nó không được cái trong cái có đâu cái này á có cái nhiều anh ấy biết đâu không được sao rồi xin uống cái máy cái nó muốn đi phân tích công nhận nhiều cái nào mà bây giờ cái đó sao rồi là ở đây cái thằng mình người cha là cô cha thì bây giờ cái đó thu tiền mà thôi đúng rồi phân tích công cụ thì nhiều cái đó xin sao rồi uống cái máy đi đâu cái nào nhiều mà theo là giờ này khai nhiều rồi bây giờ tay ta đúng nhiều rồi cố lên về thu chi thu tiền nhau mà cho ra về rồi cho nó làm để khai ông cho đâu khó vào đấy đến đây cho nóပြောmà cả sao đó Udama này tất nhiên luôn sao đó Udama này buổi phá sinh cả là thiết kế chi này đâu sao đó Udama này nghe nó sao mua chi này nào đó chỉ cái này thiết kế này đấy phải cái này mau cả là chi này sống khu của nó chi cho biết rồi để cho ra về cái nó đối với sinh sao đó Udama của nhà mình nghe rồi lấy nuôi gì chắp bê cũng nhá khi số biết rồi sao đó một tiền giá khó vào nhau rồi sao đó ha nhà mình nghe rồi lấy nuôi gì cũng chắp bê đấy cái lúc sinh rồi lấy phát hiện gì rồi về đi cái nhà mình nghe mà xí đấy tại sao nuôi nhà này thì có nhà mình nghe cũng nghe lá rồi cái lúc mà con tự nhiên cũng thay nhau rồi khi đấy nhà mình nghe cái máy mà số lượng chỉ thông xe nó sẽ là ngã cũng biết cả nếu mà anh nghe ha English cũng chưa bỏ vô ya ok mà cái đó trái áo bỏ rồi khi đi à cũng nhìn anh này rồi nếu mà anh nghe đi vô biết cái sao này tất cả biết rồi sao cũng là cái này sao luôn nếu mà anh nghe vô thông xe nó sẽ là ngã cũng biết mà bay kia mà cái đấy đúng mà nếu mà anh nghe nó số bên phía đấy thì có咩India này nghe cho nên cái của tôi đi rồi tu ha attention begin to buy này là India mà để đồng kia thông tin nó sẽ là ngã cụ thể nếu mà anh nghe cũng chẳng bao giờ giống có bị đến nào mà cũng giờ rồi thì u đâm vào thâu cuối à thâu chia cũng sẽ là cũng 이제 말아 무슨 시에는 마시아로 그거 어떻게 돼요? 또 시아로아 통치야 그런 세대 부부기 이제 말아 무슨 시에는 뭐 그거 나게 되게 나와 정가죠 내가 정대 보면 뭐 이전에 뭐 그냥로 거기로 그냥 시국해요 제가 그냥도 thì khi ở India này mà cái sasem khi đấy sắp xếp ra bộ nhà gì chỉ buộc kia thì bao sống xe rồi giá trị khi đấy ít tiền ha thì một cái số đấy này ít tiền ha वो सही का xe anh này तो thu có kia mà xe rồi tiền là nó nhà mà này mà muốn nhớ số thì cái gì nó quay số đấy à bộ giá trị kia xe rồi là nhà mà này thì cái gì nó cả mà
ထင်ကြထင်ချတဲ့နိုင်ငံရေးပုဂ္ဂိုလ်ကြီးတစ်ပါးဖြစ်သွားဆရာတို့ရဲ့နိုင်ငံရေးလှုပ်ရှားမှုမှာအဲ့ဒီရှင်ကာလာကအာရှတိုက်သားတွေကအနောက်နိုင်ငံသားတွေကိုရှင်ပြန်ပြီးတော့နိုင်ငံရေးလှုပ်ရှားမှုတွေမှာအင်အားကောင်းလာတဲ့ကဆရာတော်ဟာနိုင်ငံတကာများစွာကိုပေါ်ခဲ့ပါတယ်ဘာသာစကားမျိုးစုံကိုလည်းတက်ပါတယ်ဆရာတော်ဂျပန်ပြည်ကိုရောက်ပါတယ်ဂျပန်စီမှာတက္ကသိုလ်ပါမောက္ခလုပ်ပါတယ်အဲ့ဒီမှာဆရာတော်အိုးတမဟာဒီကနေ့ဖြစ်စားနေတဲ့အာဆီယံနိုင်ငံများဆိုတဲ့ပုံစံမျိုးဂျပန်နိုင်ငံမှာဟိုဟောပြောဝဲလုပ်ပါတယ်ထင်ရှားတဲ့အာရှတိုက်ကနိုင်ငံရေးသမားတွေအစိုးရကောင်းဆောင်တွေတွေ့ဆုံဆွေးနွေးပြီးတဲ့နောက်မှာဆရာတော်ကအာရှနိုင်ငံသားများရဲ့သာတူညီမျှမှုဆိုတဲ့ဝါဒကိုချပြီးတော့အာရှတိုက်တစ်တိုက်လုံးဟာတစ်ခုတည်းသောအဖွဲ့အစည်းအခုခေတ်ဆိုရင်အာဆီယံလို့ပြောရပါလိမ့်မယ်။အဲဒီလိုအဖွဲ့အစည်းတစ်ခုကိုလုပ်ဖို့လိုတယ်လို့ပြောလိုက်တဲ့အတွက်ကြောင့်အဲ့ဒီနေ့ကဘာပဲ the son of Asia ဆိုပြီးတော့အာရှကနေဝင်ထွက်လာခဲ့ပြီဆိုပြီးတော့ဆရာတော်ကိုတပည့်မောကထိုးရပါဒါကြောင့်အာရှကနေဝင်လို့ဆရာတော်ကိုအဲ့ဒါလိုအာရှတိုက်ပါရင်ညီမင်းချီရနဲ့လဲဆိုတဲ့အကြောင်းကိုပြောကြတဲ့အတွက်ကြောင့်ဒီကနေ့ဆရာတော်က the son of Asia လို့ဖြစ်နေတာဆိုတော့ဒီဘောမီပါတော်မူခေါ်တဲ့နောက်မှာဒီဘောမီတောင်မှမြန်မာနိုင်ငံလွတ်လပ်ရေးကိုရရှိဖို့အတွက်စူးစမ်းမှုမရှိခဲ့ပါပဲအသေးစိတ်ပေါ်နဲ့နေခဲ့တဲ့အချိန်ဆရာတော်ဦးဓမ္မဟာမြန်မာနိုင်ငံလွတ်လပ်ရေးကိုရဖို့အတွက်စူးစမ်းခဲ့ပါတယ်အခုအချိန်မှာမြန်မာနိုင်ငံလွတ်လပ်ရေးရခဲ့ပါတယ်ဆရာတော်စူးစမ်းခဲ့တဲ့လွတ်လပ်ရေးဟာဆရာတော်ဒီပြစ်ပေါ်လေရတာမဟုတ်ပါပဲနဲ့ဆရာတော်ပြန်လုံတော်မူပြီး1939ခုစက်တင်ဘာလ9ရက်နေ့မှာပြန်လုံတော်မူပြီးတဲ့နောက်1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလွတ်လပ်ရေးရခဲ့ပါတယ်အဲ့ဒါလိုလွတ်လပ်ရေးရခဲ့တဲ့အရာတော်ကိုကျွန်တော်တို့ဒီကနေ့မြန်မာနိုင်ငံသူနိုင်ငံသားတွေဟာအနှစ်သာရချစ်နဲ့ခံစားပိုင်ခွင့်ရှိပါသလားတရားနေကြတဲ့တိုင်းသားလူမျိုးများခင်ဗျာယာတော်ကြီးနဲ့တော့တယောက်မထောင်နေရတဲ့ပုဂ္ဂိုလ်ကြီးများခင်ဗျာမြန်မာနိုင်ငံ1948ခုနှစ်ဇန်နဝါရီလ4ရက်နေ့ကစလို့လွတ်လပ်ရေးရလာခဲ့တာအခုဆိုရင်ဒီပေါင်းမလေးရှိနေပါပြီကျွန်တော်တို့ကမြန်မာနိုင်ငံလွတ်လပ်ရေးရပြီးတဲ့နောက်မှာအခုရှိဒီခါစီအောင်ခံစားခဲ့ရတဲ့တိုင်းသားလူမျိုးတွေထဲမှာအထက်အနာဆုံးဖြစ်တဲ့ခိုင်လူမျိုးတွေဖြစ်ပါတယ်မြန်မာနိုင်ငံလွတ်လပ်ရေးရဖို့အတွက်အိမ်မတက်အကိုဆွေးပြီးတော့စူးစမ်းခဲ့တဲ့ဆရာတော်အိုးဓမ္မကဒီအချိန်မှာရှိလာခဲ့မယ်ဆိုရင်ဆရာတော်ရဲ့ဝိညာဉ်ဟာပြန်လည်ဒုထလာခဲ့ပြီဆိုရင်ဆရာတော်ဟာဒုတိယအကျင့်ရဲ့ကြသူများဖြစ်သွားပါလိမ့်မယ်အဲ့ဒါလိုပဲဆရာတော်ဟာအင်္ဂလိပ်နေရှိကိုပေါ်နေပြတဲ့အခါတုန်းကကိုရီးယားသတင်းစာကနေပြီးတော့အဲ့ဒီအရှိမဘယ်ကချုပ်ဖြစ်တဲ့ဆာရိုဂျီနဲ့ခရတော့ကိုသူကစကားပြောခဲ့ပါတယ်အင်္ဂလိပ်နေရှိတွေကအရှောက်တက်ကိုနည်းနည်းအားကိုးတဲ့အုပ်ချုပ်နေတဲ့အချိန်မှာတလုံးတစ်ချောင်းနဲ့ဆရာတော်က grade out get out ဆိုပြီးတော့ဒီမြန်မာပြည်ကထပ်ပေါ်ပါတော့ဆိုပြီးတော့ grade out get out ဆိုပြီးထုတ်ခဲ့ပြီးဖြစ်တော့အဲ့ဒါကြောင့်ဆရာတော်ဟာနေရတော့ grade out get out လို့ပြောခဲ့တဲ့အတွက်ကြောင့်အင်္ဂလိပ်တွေကလက်စစ်ပြုနဲ့ဆရာတော်ဟာထောင်ကိုအကြိမ်ကြီးပြုခဲ့တော့ထောင်ကိုကြားလိုက်ဆရာတော်ဟာထောင်ထဲမှာသင်္ကန်းချုပ်ခင်ရပါတယ်နှိမ့်ဆက်ခင်ရပါတယ်ဆရာတော်ထောင်ကပြန်လွတ်လာတယ်မြန်မာနိုင်ငံလွတ်လပ်ရေးကိုတရားကိုဟောကြားခဲ့ပါတယ်ပြန်လို့တခါဆက်ခဲ့ပါတယ်ပြန်လို့တခါလွတ်ပါတယ်ထောင်ကျလေကနာကလာပြတဲ့ဆရာတော်ဟာနိုင်ငံရေးကိုမျိုးစေ့ကိုချပေးပါတယ်ဆရာတော်မျိုးစေ့ချပေးတဲ့ကြောင့်ကိုပူစနာရဲ့ဒီနေ့ဒီဆိုပေါ်လာပါတယ်မြန်မာနိုင်ငံမှာကြောင်းလာတဲ့နိုင်ငံရေးကိုဖြစ်လာပါတယ်နိုင်ငံရေးချကြပါတယ်အမျိုးသမီးတွေနိုင်ငံရေးကိုပေါ်လာပါတယ်ဒီနေ့မှာမြန်မာနိုင်ငံကိုလည်းရည်ရည်တဲ့နောက်တော့ဆရာတော်တို့လူရှင်နဲ့ဘုရားအောင်ဆန်းတို့လူရှင်နဲ့ဒီမိုကရေစီနဲ့လူရှင်ရဲ့အခုကိုအောင်ရည်အကောင့်တွေပေါ်ပေါ်တဲ့လူချာဒီတဲ့ကိုဆုံးခဲ့တယ်နိုင်ငံရေးအပြစ်တာကသူဆက်ဆက်ပြီးခဲ့ပြီးဆက်ခဲ့တဲ့ပုဂ္ဂိုလ်ထူးတဲ့ဆန္ဒတွေဖြစ်သွားတယ်ဒါပေမဲ့မြန်မာနိုင်ငံလွတ်လပ်ရေးရဖို့အတွက်ဆရာတော်ဦးဓမ္မကဘုရားအောင်ဆန်းကသူတို့လူရှင်ခဲ့တဲ့ညောင်မခဲ့တဲ့လွတ်လပ်ရေးအရာကိုသူတို့တော့မခံစားခဲ့ရတယ်လို့ကျင်းရင်ခဲ့တဲ့ကျွန်တော်တို့ကလည်းမခံစားခဲ့ရပါဘူးအချိန်ဒီမှာပဲအခုအချိန်မှာပဂရိမျက်မှောက်ကလာဒီအချိန်မှာ
ကျွန်တော်တို့ခိုင်းပြဟာဖက်နိုင်ငံကခိုးဝင်လာတဲ့ဘင်္ဂလီလူမျိုးတွေနဲ့ပြဿနာတက်နေပါတယ်ကျွန်တော်တို့ခိုင်လူမျိုးတွေဟာကိုယ်နေနေကိုယ်ဒေသကိုကိုယ်ပဲအုပ်ချုပ်ပိုင်ခွင့်မရှိလို့မစည်းလိုက်မစည်းဘာသာနေရင်ပဲတရားနိုင်ငံကခိုးဝင်လာတဲ့လူတွေကိုမိတ်ဆွေရင်းချအဖြစ်နဲ့ခင်ရတဲ့လူတွေဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလွတ်လပ်စွာကိုယ်ကိုယ်ဆိုတာကိုဖေးထားပါလျက်သားနဲ့ကျွန်တော်တို့အနေနဲ့အခုချိန်မှာပြဿနာကိုခါးစည်းစွာရေးဆိုင်နေရပါတယ်ကျွန်တော်တို့ခိုင်လူမျိုးတွေကကိုယ့်ရင်ကိုယ်ရမှာအရှင်းမတော်လို့ခေါ်လာနေကြတယ်ဆိုရင်လေပင်လှိသက်ခံနေရပါတယ်ကျွန်တော်တို့ခိုင်လူမျိုးတွေကကိုယ့်ရင်ပေါ်မှာနေပြီးတော့ဘေးနဲ့ကလကားတွေကလက်ဖြတ်ဖို့လှုပ်လာခဲ့မယ်ဆိုတာကိုစိုးရင်တစ်ထည့်ရှိနေကြရပါတယ်ကျွန်တော်တို့ရဲ့သမီးလေးတွေတူမလေးတွေကြီးလေးတွေဟာဒီကနေ့ကဒုက္ခလေးကိုင်ပြီးတော့သူတို့အသက်ကိုကောင်းကောင်းစောင့်ရှောက်ဖို့သူတို့ဟာထိုင်ပြီးတော့စောင့်ကြည့်နေရရင်ရပါတယ်ကျွန်တော်တို့ရဲ့အမေတွေအဖွားတွေအတော်တွေကျွန်တော်တို့ရဲ့မိမတွေကျွန်တော်တို့ရဲ့သမီးတွေကျွန်တော်တို့ရဲ့တူမတွေဟာဘင်္ဂလီကလားတွေရင်ကိုကြောက်လို့ဒုက္ခဓာတ်တွေကန်ပြီးတော့သူတို့စောင့်ကြည့်နေကြရပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာအစိုးရရှိနေရဘာလို့ရက်ကင်းနဲ့အဲ့ဒီမိခလေးတွေအဖိုးကြီးတွေဒုက္ခကြလို့စောင့်နေဖို့သိမှာလားဒါအစိုးရရဲ့ဥပဒေရိုးရိုးမှုကိုပြနေတာဖြစ်ပါလေဒီကနေ့ဖြစ်ပြနေတဲ့ခိုင်ပြည်နယ်ရဲ့ပဋိပက္ခပြဿနာဟာအစိုးရဘက်မှာလုံးဝတာဝန်ရှိပါလေအစိုးရဟာဥပဒေရဲ့အနေနဲ့ထိရောက်စွာကန့်ကွက်မှုမရှိဘူးဆိုတာကိုပြနေတာဖြစ်ပါလေကျွန်တော်တို့ရဲ့ခိုင်ပြည်ကိုခိုင်လူမျိုးတွေကနေချားဆောင်အတက်ဖြစ်စောင့်ကြည့်ဖို့လည်းနဲ့ဘိုးတော်တော်ကိုယ်ပိုင်အုပ်ချုပ်ပိုင်ခွင့်အရာလည်းနဲ့ကိုယ်တော်တော်အစိုးရကပြည့်ထားခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့ခိုင်လူမျိုးတွေအသက်အိုးအိမ်ကိုစောင့်ရှောက်ဖို့တောင်းဝန်ကျွန်တော်တို့ပဲရရှိမှာဖြစ်ပါတယ်ဒီအချိန်မှာကျွန်တော်တို့မှာအကူအထာဆိုလို့ရခိုင်လူမျိုးတွေမှာရခိုင်လူမျိုးတွေရဲ့တွေးဆိုတာလာရှိပါတယ်တကယ်လက်တွေ့မှာကြာရင်ကျွန်တော်တို့မှာလက်နဲ့ဆိုလို့အတုတ်တစ်ချောင်းတော့မကင်ဖူးကြတဲ့ကျွန်တော်တို့ရဲ့ရခိုင်ပြည်ကလူမျိုးတွေမှာဒီအချိန်မှာဒုက္ခတွေကန်ပြီးတော့စောင့်ကြည့်နေရပါတယ်အဲ့ဒါတွေဟာကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့ရဲ့ရခိုင်ပြည်အတွက်အီမတန်စိုးရင်တကြီးနဲ့ဖြစ်ပြနေတဲ့အချိန်ကာလဖြစ်ပါတယ်။တချိန်လုံးကမြန်မာနိုင်ငံလွတ်လပ်ရေးကိုဆုံးရှုံးသွားတာဟာအင်္ဂလိပ်တွေကအရှေ့အိန္ဒိယကုမ္ပဏီကိုစိတ်ကိစ္စနဲ့သွင်းလိုက်တဲ့အခါကစလို့မြန်မာနိုင်ငံဟာဥကျွေဘောကိုရောက်ခဲ့ပြီးတော့နှစ်ပေါင်းများစွာကျွေဘောကိုရောက်တော့ပါတယ်။အဲ့ဒီအချိန်မှာပဲအခုလည်းပဲမြန်မာနိုင်ငံကိုအနောက်ဘက်တစ်ခါကိုကျိုးပြီးတော့ဘင်္ဂလီမွတ်စလင်တွေအခုအချိန်မှာOIC ဆိုပြီးအဖွဲ့ကနေပြီးတော့ရန်ကုန်မြို့လေးကိုလုံခဲ့ဖို့လာခဲ့ပါပြီ OIC ဆိုတာမှာမွတ်စလင်နိုင်ငံပေါင်း50ရှိပါတယ်အဲ့ဒီသူတို့တွေဟာမြန်မာနိုင်ငံတည်းကိုရုပ်ခဲ့ဖွင့်ပြီးရောက်တော့ပြီဆိုရင်လည်းတခါတည်းမှာပဲတစ်ချိန်သောကာလမှာမြန်မာနိုင်ငံဟာဘင်္ဂလီလူမျိုးတွေရဲ့အုပ်ချုပ်မှုကိုဖယ်သွားမယ်ဆိုတာကိုကျွန်တော်တို့ကတွေးကြည့်လို့မြင်နေရပါတယ်အဘာမှသူတို့ကိုကြီးညာထားတာကသူတို့လူကြီးရဲ့30ရှိတယ်လို့ကြီးညာထားပါတယ်မြန်မာနိုင်ငံမှာဒီကနေ့သူတို့ဟာ30ရှိတယ်လို့ကြီးညာထားတယ်ဆိုရင်30သောလူမျိုးကိုတိုင်းသားလူမျိုးဖြစ်တာပေးလိုက်ပြီဆိုရင်နောက်အတင်း20မှာဘင်္ဂလီလူမျိုးတွေကတန်း60ဖြစ်တော့ပါလိမ့်မယ်အဲ့ဒါကြောင့်ဒီကနေ့တရုတ်နေကြတဲ့တိုင်းသားလူမျိုးများခင်ဗျာကျွန်တော်တို့မြန်မာနိုင်ငံထဲမှာ OIC ဆိုတဲ့အဲ့မှာတော့ကျွန်တော်အဲ့ဒီမျိုးတွေကိုစောင့်ရှောက်ပေးဖို့အနောက်ဘက်ကမကြိုးပအောင်အစိုးရကတော့ယူဖို့စိုးတာပါပတ်သက်တော့ရုံနေတဲ့မလုံလောက်ပြီးနဲ့ခိုင်လူမျိုးတွေရဲ့အသက်အနောက်ဘက်ကကိုတိတိကျကျဥပဒေအညာအခုစောင့်ရှောက်ပေးဖို့ဒီကနေ့မှအဲ့ဒီဖြစ်ပါတယ်ဒါကြောင့်ဆရာတော်ဥဒ္ဓမအခမ်းအနားကိုတယောက်လာကြတဲ့ဆရာတော်နဲ့တော့ဒီမှာဝိဇင်တိတိယတိုင်းသားလူများကိုတော့၎င်းကျွန်တော်မေတ္တာရက်ခဲ့ခြင်းလားဒီကနေ့မြန်မာနိုင်ငံရဲ့အနောက်ဘက်တစ်ခါကိုကျွန်တော်တို့ဗုဒ္ဓဘာသာဝင်လူမျိုးတွေတို့နိုင်ငံဟာ အခြားအင်တာနက်တွေ မနှိမ့်ချနိုင်ငံလို့ iPad တွေခဏပေး ကျွန်တော်တို့နိုင်ငံဟာဗုဒ္ဓဘာသာဆုံးယုံသောနိုင်ငံဖြစ်တော့လိမ့်မယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်အဲဒါကြောင့်ဒါတော့အရှင်ဥဒ္ဓမရဲ့ဒုတိယဝိညာဉ်သာဆက်လို့လာခဲ့မယ်ဆိုရင်
ဓမ္မမြန်မာနိုင်ငံတော်ကိုလွတ်လပ်ရေးအတွက်တရားဟောခဲ့တယ်လို့ဆရာတော်ဥဒ္ဓမဟာဒုတိယဝိညာဉ်အနေနဲ့လွတ်လပ်ရေးကိုမဆုံးရှုံးရလေအောင်တရားဟောကြားနေတယ်လို့ထင်မြင်ပါကြောင်းကျွန်တော်ပြောပြရတယ်အားလုံးကိုကျေးဇူးတင်ပါတယ်နေကလေးစီစဉ်ရတိုင်းမျိုးသားဖြစ်တော့ဒုက္ခအောင်ကြော်မှာဆရာဦးဓမ္မနဲ့ပတ်သက်ပြီးရေရှောက်ကိုပြောကြားပေးတယ်ကောအများကြီးကျေးဇူးတင်ရှိပါတယ်နေဘယ်ကအစီအစဉ်ရဝီလူမြတ်တော်ရဲ့ကျောင်းမှာကျောင်းတော်ကြီးဦးခင်မောင်ရဲ့ဆရာဦးဓမ္မနဲ့ပတ်သက်ပြီးဂုဏ်ပြုရှိမြောက်မာစကားပြောကြားပေးပါရဲ့နှုံးရဲပြောကြားရပါတယ်